ဟုတ်ကဲ့အမတို့အာဆီယံလူမှုဖိုရမ်အကြောင်းရှင်းပြပါအောင်ခင်ဗျာလူမှုညီလာခံဆိုတာကတော့ပြောမယ်ဆိုလို့ရှိရင်ဒီအာဆီယံဒေသတွင်း10နိုင်ငံမှာရှိကြတဲ့အရက်ဖက်အဖွဲ့အစည်းတွေကနေပြီးတော့မှပူးပေါင်းပြီးတော့မှစုဆောင်ကြတယ်စုဆောင်ပြီးလို့ရှိရင်ကျမတို့ဒီအာဆီယံဒေသ10နိုင်ငံတွင်းရှိတဲ့ပြည်သူလူထုတွေအားလုံးကိုယ်နိုင်ငံအသီးသီးမှာတွေ့ကြုံနေကြရတဲ့စီးပွားရေးလူမှုရေးနိုင်ငံရေးဆိုင်ရာစိန်ခေါ်ချက်တွေအခက်အခဲတွေပြဿနာတွေအဲ့ဒီဥစ္စာတွေကိုအပြန်အလှန်ပူးပေါင်းဖလှယ်မှုတွေလုပ်ကြတယ်သတင်းချက်လက်ဖလှယ်ကြတယ်အတွေ့အကြုံတွေဖလှယ်ကြတယ်အာဆီယံထိပ်သီးညီလာခံကိုတက်ရောက်လာမဲ့အာဆီယံခေါင်းဆောင်တွေကိုပြည်သူလူထုတွေကြုံတွေ့နေရတဲ့အခက်အခဲတွေစိန်ခေါ်ချက်တွေကိုတင်ပြထောက်ပြပြီးတော့မှအာဆီယံခေါင်းဆောင်တွေလှုပ်တင်တဲ့ကိစ္စတွေပေါ့နော်လှုပ်တင်တဲ့ကိစ္စတွေလူထုစီးပွားရေးလူမှုရေးနိုင်ငံရေးဘဝတွေတိုးတက်မြင့်မားဖို့အတွက်ကိုဘယ်လိုမျိုးအာဆီယံကနေပြီးတော့မှစ조사လှုပ်ဆောင်တင်တယ်ဆိုတဲ့ကိစ္စတွေကိုအကြံပြုချက်တွေတင်ပြတဲ့ညီလာခံဖြစ်ပါတယ်ဒီလိုအာဆီယံလူထုညီလာခံကျင်းပတဲ့အတွက်ပြည်သူလူထုကရောဘယ်လိုအကျိုးကျေးဇူးတွေရှိနိုင်မလဲတိုင်းပြည်ပေါ်ဒီညီလာခံအကျိုးတက်ရောက်မှုကဘာတွေရှိမလဲဆိုတာလည်းပြောပြပေးပါခင်ဗျအာဆီယံအတိုက်အဝန်ဆောက်တဲ့ဆိုတဲ့ဟာဆယ်နိုင်ငံရဲ့အစိုးရကြီးပဲပူးပေါင်းဆောင်ရွက်ပြီးတော့မှလုပ်လို့ရတဲ့ကိစ္စမဟုတ်ဘူးပြည်သူတွေကနေတိပြီးတော့မှပြည်သူတွေကနေပူးပေါင်းဆောင်ရွက်မှုတွေအရက်ဖက်အဖွဲ့အစည်းတွေရဲ့ပူးပေါင်းဆောင်ရွက်မှုတွေဒါတွေကအဓိကကြတယ်ဆိုတော့လူတို့ရဲ့ပူးပေါင်းဆောင်ရွက်မှုကျွန်တော်ခေါ်တော့ people to people engagement ပေါ့နော်လူတွေနဲ့လူတွေကြားထဲကအချင်းချင်းချိတ်ဆက်ပူးပေါင်းဆောင်ရွက်မှုတွေလှုပ်လာနိုင်တဲ့ဟာဖြစ်မှတ်သားလျင်အာဆီယံရဲ့အတိုက်အဝန်ဆောင်ရွက်ရေးစီးပွားရေးလူမှုရေးဘဝတွေမြင့်တက်ရေးလို့ပြောနေတဲ့အာဆီယံရဲ့ရည်ရွယ်ချက်ဟာအောင်မြင်မှာပို့ပြီးတော့မှသတင်းချက်လက်တွေရလာမယ်ဘဝသူဒ္ဓတွေပို့ရှိလာမယ်ဒေတာအတွင်းနိုင်ငံတွေဘယ်နိုင်ငံများတက်ရောက်လဲနောက်တစ်ခုကကျတော့ဘယ်အဖွဲ့အစည်းတွေရောတက်ရောက်လဲဆိုတာလည်းတစ်ချက်ပြောပြပေးပါဦးအာဆီယံလူထုညီလာခံက22တိုင်းမှာဟိုအင်ရှင်နိုင်ငံရဲ့အခြေအနေပေါ်မှာမူတည်ပြီးတော့မှတက်ရောက်တဲ့အဖွဲ့အစည်းတွေနဲ့တက်ရောက်တဲ့ဥယျာဉ်ကပြောင်းလဲလေးရှိပါတယ်ဒီမိုကရေစီကိုအားပေးပြီးတော့မှအရက်ဖက်လူထုအဖွဲ့အစည်းတွေရဲ့လွတ်လွတ်လပ်လပ်ရပ်တည်မှုကိုအားပေးတဲ့အင်ရှင်နိုင်ငံအစိုးရတွေကဥက္ကဋ္ဌဖြစ်တဲ့အချိန်မှာဆိုလို့ရှိရင်ခုနကအာဆီယံလူထုညီလာခံဟာအရက်ဖက်အဖွဲ့အစည်းတွေတက်ရောက်မှုပေါ့နော်ဒီတက်ရောက်တဲ့ဥယျာဉ်ကပုံများတာကျွန်တော်တို့တွေ့ရတယ်ထိမ့်ချုပ်ချင်တဲ့အစိုးရတွေအာဏာရှင်အစိုးရလိုမျိုးဆန်တဲ့အစိုးရတွေရဲ့လက်အောက်မှာဆိုလို့ရှိရင်တော့အဲ့လိုနိုင်ငံတွေမှာတော့တက်ရောက်တဲ့သူတွေကအင်မတန်မှနည်းတာကိုကျွန်တော်တို့တွေ့ရတယ်အာဆီယံလူထုညီလာခံအတွက်ပေါ့နော်ပြည်တွင်းပြည်ပအကူအညီတွေမယူလို့ကြားရတယ်ခင်ဗျအဲ့ဒါဘာကြောင့်လဲဆိုတော့လည်းရှင်းပြပေးပါဦးအာဆီယံလူထုဖိုရမ်2014ကျင်းပတဲ့အခါမှာအဲ့ဒီကျမတို့အခု2021မှာလုပ်သွားတဲ့အစည်းအဝေးကနေပြီးတော့မှာအာဥဆောင်ကော်မတီကကောကျန်တဲ့ပါဝင်တက်ရောက်သူတွေကကောဆုံးဖြတ်ခဲ့တာဗာလဲဆိုလို့ရှိရင်အာဆီယံလူထုဖိုရမ်ကျင်းပလို့ရှိရင်လိုအပ်တဲ့အကူအညီအထောက်အပံ့ကိုပုဂ္ဂလိကစီးပွားရှင်တွေစီကနေပြီးတော့မှာအကူအညီအထောက်အပံ့မယူဘူးဆိုပြီးတော့မှာကျမတို့အဲ့မှာဆုံးဖြတ်ခဲ့ကြတယ်အဓိကတော့ဆုံးဖြတ်တာကကျမတို့ဒီအာဆီယံလူထုဖိုရမ်ကကိုလူထုအတွက်နေရာဖြစ်တယ်ပေါ့အထူးသဖြင့်ကျမတို့ကဒီနေရာမှာလူအခွင့်အရေးကိစ္စတွေကိုအများကြီးအကျယ်တဝင်းနဲ့တဘာဝပတ်ဝန်းကျင်ဆိုင်ရာအခွင့်အရေးကိစ္စတွေကိုအကျယ်တဝင်းနဲ့ဆွေးနွေးတဲ့နေရာဖြစ်ပါတယ်ဆိုတော့လူထုဖွံ့ဖြိုးရေးတွေလူထုအတွက်လူထုရဲ့ဒီလူအခွင့်အရေးဆိုင်ရာတွေတဘာဝပတ်ဝန်းကျင်ဆိုင်ရာတွေဒါမျိုးတွေကိုဆွေးနွေးတဲ့နေရာမှာအထူးသဖြင့်တော့စီးပွားရှင်တွေရဲ့ငွေကြေးအကူအညီတွေနဲ့ပတ်သက်ရတဲ့အဥ္စာပေါ်မှာတစုံတရာနှောင့်ကြိုးတွေသို့မဟုတ်လို့ရှိရင်သူနာကလူအခွင့်အရေးချိုးဖောက်မှုနဲ့ဆက်ဆက်နေတဲ့စီးပွားလုပ်ငန်းရှင်တွေကနေပြီးတော့မှအကူအညီမျိုးတွေကိုတော့ယူရဟာကျမတို့ရဲ့ရည်တည်ချက်တွေမူတွေနဲ့လုံးဝမကိုက်ညီဘူးဆိုတဲ့အပေါ်မှာကျမတို့မှာဆန္ဒတွေဒါတွေရှိကြပါတယ်ခရိုနီစီးပွားရှင်ကြီးတွေကလက်တွေပါနေတယ်ဆိုတဲ့ဟာကိုလူတွေကသိနေတဲ့အခါကျတော့သူတို့နဲ့ငင်းငင်းရှင်းရှင်းနေတာကပို့ပြီးတော့မှလူအခွင့်အရေးကိစ္စတွေကိုဆွေးနွေးတဲ့အခါမှာဘာမှထိန်ချန်နေစရာပို့မလိုပဲနဲ့ပုံမှန်လေးနဲ့ဆွေးနွေးခွင့်ရမယ့်ဟာမျိုးပဲဖြစ်ချင်ကြတယ်နောက်တစ်ခုကကျမတို့မိတ်ဆွေအာဆီယံကတငယ်ချင်းတွေကပြောပါတယ်ဒီကျွန်မအထူးသဖြင့်နဲ့ကျမတို့နိုင်ငံကိုပို့စိတ်ပူတယ်တဲ့အဲဒါကြောင့်မလို့စီးပွားရေးနဲ့ပတ်သက်တဲ့သူတွေစီကငွေကြီးပဲဖြစ်ဖြစ်တခြားအလူငွေအလူပစ္စည်းပဲဖြစ်ဖြစ်မယူပါဘူးမယူချင်ပါဘူးပေါ့ဘာလို့လဲဆိုရင်အဲ့ဒါဟာသူတို့ရဲ့ဂုံတိတ်ခါတွေမကဘူးတဲ့ကျမတို့မြန်မာနိုင်ငံကဒီအရက်ဖက်အဖွဲ့အစည်းတွေရဲ့ဂုံတိတ်ခါနဲ့လဲဆိုင်ပါတယ်တဲ့ဒါကြောင့်မလို့သူတို့အနေနဲ့ကဒီဟာကိုတော့တိတိလင်းလင်းပဲကျမတို့နဲ့ဆွေးနွေးပြီးတော့မှအခုလိုမျိုးလာစီယံလူထုညီလာခံမှာခုနကပုဂ္ဂလိကလုပ်ငန်းရှင်တွေကအကူအညီအထောက်အပံ့အလူတန်းတွေကိုတော့မယူဘူးဆိုပြီးတော့မှဆုံးဖြတ်ပြစ်တာပါမြန်မာနိုင်ငံကနေပြီးတော့အာဆီယံအလှည့်ကျဥက္ကဋ္ဌတာဝန်ကိုထမ်းဆောင်ရတော့မယ်ဒီလိုအာဆီယံဥက္ကဋ္ဌတာဝန်ကိုထမ်းဆောင်တဲ့အတွက်တိုင်းပြည်ပေါ်ဘယ်လိုမျိုးအကျိုးကျေးဇူးတွေရှိနိုင်မလဲအမအနေနဲ့ခံမှန်းမိလဲခင်ဗျနေ့တူကပြည်သူတွေကြုံတွေ့နေရတဲ့ဘဝအခက်အခဲတွေကိုဖြေရှင်းဖို့အတွက်လက်တွေ့ဖြေရှင်းရမယ့်ပျောက်ပြူပြင်ပြောင်းလဲမှုတွေလောက်ရမှာတွေအများကြီးရှိနေသေးတယ်2014မှာဥက္ကဋ္ဌလောက်လိုက်ရလို့အခြေခံပြည်သူလူထုအတွက်ဘလောက်အကျိုးစီးပွားရနိုင်လဲဆိုတဲ့ပုံမှာကျမတို့ဘာမှအရင်ကြီးထင်မြင်ချက်မပေးချင်ဘူးဒီအပေါ်မှာလေကိုအင်ရှင်နိုင်ငံဖြစ်ပြီးဥက္ကဋ္ဌဖြစ်ပြီးအစိုးရကလည်းအစိုးရကဏ္ဍအနေတာဝန်ချေဖို့စ조사မှာဖြစ်တယ်လို့ကျမတို့ဒီအရက်ဖက်အဖွဲ့အစည်းတွေအနေနဲ့ကလည်းကိုပြည်သူအကျိုးအတွက်ပြည်သူတွေကြုံတွေ့နေရတဲ့အခက်အခဲတွေစိန်ခေါ်ချက်တွေကိုကျန်တဲ့အာဆီယံ၉နိုင်ငံကအရက်ဖက်အဖွဲ့အစည်းမိတ်ဆွေတွေနဲ့ပူးပေါင်းပြီးတော့မှအာဆီယံခေါင်းဆောင်တွေတည်အောင်တင်ပြဖို့အတွက်ကိုတာဝန်ကြီးဖို့ဟာကျမတို့တာဝန်ပါပဲဟုတ်ကဲ့ဒေါက်ခင်ဦးမခင်ဗျာ RFP ကနေကျေးဇူးတင်ပါတယ်ခင်ဗျာကျမလည်းကျေးဇူးတင်ပါတယ်ရှင်